က်လက်ပြီးတော့သတင်းစာမတွေကိုတင်ပြပေးပါမယ်ရှင်။အမေရိကန်နဲ့ NATO အဖွဲ့ဝင်တွေကိုပို့ချတဲ့စစ်မြေပြင်ရှေးဦးဒူနာပြူသင်တန်းမျိုးအခုခါယူကရိန်းတပ်ဖွဲ့ဝင်တွေလည်းလေ့လာတင်ကြားပါရယ်။အမေရိကန်စစ်တနဝန်ထမ်းအဖွဲ့တွေရဲ့အထောက်ပံ့ဖြစ်တဲ့စစ်မြေပြင်သုံးအရေးပေါ်အသက်ကဲဆေးဝါးပစ္စည်းတို့တွေလည်းယူကရိန်းနိုင်ငံကိုအများပြားပို့ပေးနေပါရယ်။ Anna Kostushenko သတင်းပေးပို့ထားတာကိုကိုအောင်ပြပြပေးပါမယ်ရှင်။ကိုရဲဘော်တန်းရန်ရနေတယ်၊သွေးထွက်လုံနေတယ်။အဲ့ဒီအချိန်ဖြစ်တာခက်တာတွေလည်းရက်နေတယ်။တက်ဆိတ်မှုကလည်းခွင့်ပြုချက်ပေးရင်အရေးပေါ်ပြည်စုကုသပေးဖို့လိုပါတယ်လို့တင်နတ်မှုကပြောပါရယ်။ယူကရိန်းတပ်ဖွဲ့ဝင်တစ်တွေဟာစစ်မြေပြင်အရေးပေါ်ပြည်စုကုသတဲ့တင်နန်တက်ရောက်ရပါရယ်။တင်နတ်မှု Irina Kostenko ဟာစစ်မြေပြင်လက်တွေ့အနေနဲ့အချိန်အနည်းငယ်အတွင်းကိုရဲဘော်အချင်းချင်းအသက်ကယ်နိုင်ဖို့တင်ကြားပေးနေတာပါ။ Kostenko ဟာစစ်မြေပြင်ပြည်စုကုသနည်းတင်နန်ဆရာမအဖြစ်ရှင်းနေကြော်ကြားတာဝန်ထမ်းဆောင်နေစေပါ။ရုရှားကျူးကျော်စစ်စတင်ချိန်မှာသူဟာဝါရှင်တန်မှာတင်နန်တက်ဖို့ရောက်နေတာဖြစ်ပြီးအဲ့ဒီနောက်သူဟာယူကရိန်းကိုပြန်လာခဲ့ပါရယ်။ Irina Kostenko ဟာသူနဲ့အတူယူကရိန်းကိုအကူအညီပေးရေးအဖွဲ့ကနေလှူဒန်းနဲ့အသက်ကယ်ဆဲကုသရေးပစ္စည်းတွေပြန်ယူလာနိုင်ခဲ့ပါရယ်။ Putin's Minister Putin ကကျမတို့ဘဝတွေကိုပြောင်းပြလိုက်တာပါ။စစ်ပွဲကြောင့်ယူကရိန်းကိုပြန်ဖို့ဖြစ်လာပါတယ်။ယူကရိန်းကိုဝိုင်းဝန်းကူညီပေးဆိုတဲ့အဖွဲ့ကနေရှေးဥတုနာပြုအတွက်လိုအပ်တဲ့စေဝါပစ္စည်းတွေရတာကြောင့်အလက်ကြီးတသက်ပြန်မလာခဲ့ရပါဘူး။ United Help Ukraine အဖွဲ့ကို2014ခုနှစ်မှာစတင်ဖွဲ့စည်းခဲ့တာပါ။ရုရှားချူကျော်စစ်စတင်February 24ရက်နေ့ကလေးကဆိုရင်ရှေးဥတုနာပြုကုသရေးစေဝါတုပ်ပေါင်း1000ခွဲလောက်အပြင်နောက်ထပ်1000လောက်လည်းဒီအဖွဲ့ကနေယူကရိန်းကိုပို့ဆောင်ပေးထားပါတယ်။ Допомога на дієто хто пороч. စစ်မြေပြင်မှာဆိုရင်ဒဏ်ရာရသူကိုအနည်းဆုံးသူကအကူအညီပေးရတယ်ဆိုတော့သူတို့အနေနဲ့ပြုစုကုသနည်းကအစအတိထားဖို့လိုပါတယ်။သူတို့အောင်မြင်မယ်ဆိုတာကိုယုံကြည်သလိုအဖွဲ့ပေါ်လည်းယုံကြည်မှုအပြည့်ရှိပါတယ်။သူတို့ကိုအခြေခံဒုနာပြုနည်းတွေလက်ဆင့်ကမ်းနိုင်မယ်ဆိုတာသိသိကြပါတယ်။Kostenko အဖွဲ့မှာတင်နန်းမှုနောက်ထပ်3ဦးရှိပြီးသူတို့ဟာပြုစုကုသနည်းကိုခွဲခြားပြီးအစစ်အစင်တင်ကြားပေးနေပါတယ်။ဒီတင်ကြားနည်းဟာအမေရိကန်နဲ့ NATO တပ်ဖွဲ့ဝင်တွေကိုပေးတဲ့နည်းလည်းဖြစ်ပါတယ်။ Сьогодні буде тренінг відповідно. တွေးထွက်လွန်တာအသက်ရှူလမ်းကြောင်းဆိုင်ရာပြဿနာတွေးလည်ပတ်တာခန္ဓာကိုယ်အပူချိန်ကျတာတွေနဲ့ပတ်သက်ပြီးဒီနေ့တင်နန်းပေးမှာပါ။စစ်မြေပြင်မှာတရားရသူတွေကိုဘယ်လိုကယ်ဆယ်ရမလဲဆိုတာလည်းသင်ပေးသွားမှာပါ။အခုလိုတင်နန်းတွေကိုအပတ်စဉ်ဖွင့်လှစ်တင်ကြပေးနေတာပါစေတနာဝန်ထမ်းတာဝန်ထမ်းဆောင်ရသူတွေအနေနဲ့မျှော်လင့်ချက်ကတော့အားလုံးအသက်ကယ်ဆယ်နိုင်ဖို့ပဲဖြစ်တယ်လို့လဲသူတို့ကပြောရတယ်ခင်ဗျာ